Hello, alam apa mengelak? AZy piang pola babi. Di dekat aku piang apa piang wow, jual ini. Nenso kau ni jangan bawa me. Di ni video mah. Nengah kadang kali baik cibu ni lu. Nenso kau tu mah. Di kau lain kau lu tak biasa ni. Mei yang ni ni, piu yang ni sedar. Jang lu lu balu ni. Alu kau ni ni AZy gue dah ni. AZy mui dah ni, bukan? Eh kau ni jangan bawa me. Dulu apa piang mah? Mule. Enak ni saya ni. Okay, di mana? Di mana? Skeng lu korai, nenso kau ni siapa ni? Lu bi. Ah, kau ni nenai sura. Mule. Yang ni. Enak ni tuan ni. Paisan ni bilah. Minta mah. Paisan ni bilah. Lagu macai aku no. Okay, terus jumpa kami di video mah. Skeng lu korai, nenso kau mana? Memang tu nenso kau mana pihak mereka ni? Lu nemeji dah, bahan nemeji dah tu. Ipo dah, ya. Lu mu terus di mi aw mabo. Terus nama tu eh San Clan tu kusi eh, San Clan ni pihak lu nenai terulai dah, nenai terulai. Lu kau lu tapi wajar lah. Little surprise for you, my friends. Terus kau ada lah nama. Okay. Di kau ni jumpa berapa ini? Lah. Eh, mana kau yang abi? Di kau ni, ini no jeju me, jeju biru mah biru me. Enak makan ini no. Jauh kedai aji me jeju biru dia. Di kau ni lada jauh dah. Walau bersih dia, tomi alau bersih dia. Kau masa training sini no. Terus kalau wine kau semua hobi no, captive breed, no lupau dah lah. Kau di jauh ni lembu. Kau luria, omian dah tapau biru. Jauh ni kau ni boleh. Di kau ni so ini yang pau dia biru. Jauh ni lupa. Dan ni kau segang, sana kau nanti pau jalan. Ama dah kau. Okay, ini tuh kita cuba me, kita cuba nanti tuh me. Ya, okay, cuba me. La la la, berarti. Okay, di mana? Yang ni, yang ni, yang ni, yang ni. Ini cuba me, aneh ni, aneh ni, ini cuba me. Ini cuba ni apa dia buat ni? Ini cuba ni, yang ni, yang ni, ini cuba, ini cuba. Ayah, weh. ดีวะดีมุลอ่าฮะยี่ปันเนี่ยส่วนนี้เราสับยาไหมจองสับยาเนี่ยดูดีชูบีเนี่ยดูสแกนเนี่ยเดี๋ยวเด็กปัดอันนี้เนี่ยมุมมันจะลงมาไฮจีนก้องก้องเนี่ยตั้งแต่ชิ้นชิ้นเนี่ยลงมาตีชามุ้ยมันตรงนี้ยันก้องมาเลยปะอันนั้นมันตีชามไม่ใช่เราดู แต่ว่าอย่าพิวยองทั่วเลยนี่นะพิวยองนี่พิวยองพิวยองมาหัวอย่างพิวยองอะไรมาจิ้วพิวยองนี่เพียงหนึ่งเดียวที่สักแก่พิวยองสิ่งเดียวไปมาสักแก่พิวยองพายุสักสิ่งหนึ่งที่สวยชูเลยออกมาที่กองนี้เราอย่าชูไปแบบนี้แต่สิ่งนี้เราจะกันด้วยมันไม่รู้แต่สิ่งนี้ยังเล็กไปนะยาวกันเลยยิ่งไม่ชูเลยก็เว็บบี้ก็ได้มาชูว่าดีกว่าเนาะที่นี่ ยี่ยี่น้องชูเลยโอเคก่อนเนี่ยมุ้ยชอบเราไหมอเมริกาจะรู้ใช่ไหมใครอันนั้นมาใครอันนั้นมาหมดหรอยี่ปีอะไรปูออกมาเขาพูดสักแค่ไม่ชอบฮะแล้วเบาดิมีเลยดิมีเลยเนาะโอเค ก่อนเราเยี่ยชูเบบี้เนาะเยี่ยวเราช่างตัวไปปะปลาของมันดิปลาของมันนักของอาจารย์นักของอาจารย์เนี่ยสีช่างโอ้ก็เยี่ยตัวเราไม่ขาดโอเคดีมั้ยนี่มันเร็วดีกว่าเยอะนะซะซะซะเอ๋เขาเลยเฟเวอร์เฟเวอร์ฟู อุ้นี่ crazy อุ้นี่crazy อุ้นี่crazy พี่อเมียจุ้ยมาเลยเนาะอะไรมาอเมียจุ้ยมาเลยพี่เจ้าอุ้ยเลยจุ้ยมาเลยเจ้าอุ้ยเลยจุ้ยมาเลย
ကျွေးဦးရေကြီးမှာရေချိုးရင်ညင်ညင်နေရေချိုးရင်ညင်ညင်နေအများကြီးကျွေးမှာโอเคအဲ့တော့စကန်အကြောင်းပြောမှာဆိုရင်သူတို့ဘယ်ကလာလဲဆိုတော့ကျွန်တော်အရင်ပြောရမယ်ညော့သူတို့ကသူတို့ဒီနိုင်ငံမျိုးရင်းမဟုတ်ဗျာမြန်မာနိုင်ငံမျိုးမဟုတ်သူတို့ကကျတော့ယူအက်စ်တို့ကနေဒါတို့မျိုးရင်းဖြစ်တယ်အဲ့ရအဲ့ကနိုင်ငံလာတဲ့ကောင်တွေပေါ့နော်ကျွန်တော်တို့ဟိုဝိုင်းကနေလာတာဆိုရင်တော့မမွေးသင့်ပါ
ကျွန်တော်ပြောရင်အီးပေါက်တယ်လို့ပေါ့နော်အီးပေါက်လိုက်တယ်အဲ့ဒါသူတို့ရဲ့ကာကွယ်တဲ့လက်နက်ပေါ့နော်တဘာမှဖြူစွင်သူစူးတွေရှိတယ်သူ့ကိုသူကာကွယ်ဖို့အတွက်ဟိုမှာယုံစွင်အပြေးမြန်တယ်တင်းခွေကျက်စွင်လုံးလိုက်လို့ရတယ်သူတို့တဘာဝတရားကြီးကသူတို့ပေးထားတဲ့လက်နက်ပေါ့နော်ကိုကိုကာကွယ်ဖို့အတွက်လက်နက်ပေါ့အဲ့ဒီလက်နက်ကသူတို့ရဲ့လက်နက်ကတော့လို့အီးပေါက်တာပေါ့နော်အဲ့လိုသူတ
ตัวเนี่ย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 เนี
ကျွန်တော်တို့အကောင်ပေါက်တဲ့အချိန်ပေါက်ပြီးတော့သုံးလေးပတ်သားလောက်ဆိုရင်သူအဲ့ဒါကိုထုတ်လိုက်ရပြီတော့ operation လုပ်ပြီးတော့အေးစန့်ကလန်ကိုထုတ်လိုက်တယ်အဲ့လိုထုတ်လိုက်ရင်သူတို့က screen မပြန်တော့ဘူးအဲ့တော့အဲ့လိုမနန်တော့ဘူးပေါ့နော်ကျွန်တော်တို့တော်တော်တန်တန်ရှင်းရှင်းထားမယ်ကျွန်တော်လူမွေးတဲ့စင်ညာရင်ရေးပုံမှန်ချိုးပေးတန်တန်ရှင်းရှင်းမွေးမှဆိုရင်စန့် ဒီစကန်တွေကလုံးဝအဲမွေးလို့အရန်ကောင်းတဲ့ပတ်တမျိုးဖြစ်တယ်နောက်ပြီးတော့ညံကြီးလည်းအရန်မြင့်တယ်ဆိုတော့အင်တယ်လီဂျန့်တော်တော်ဖြစ်တယ်ဗျာညံကြီးအရန်မြင့်တယ်ဒီလိုလူတွေနဲ့လည်းစော့တယ်အဲ့တော့ရိုးရိုး 30 ဆင်နေမွေးခြင်းခွေးကြောင်းနေမွေးရတာပြင်းတယ်စမ်းလိုက်ကြိုက်တယ်လို့ဆိုရင်ဒီစကန်တွေကိုကျွန်တော်ရီကမန်ပေးပါတယ်အဲမွေးတင်တယ်ပေါ့နော်အားပေးပါတယ်ဒါပေမဲ့အရာကြီးကောင်းတွေကတော့မွေးတင်ဘူးပေါ့ကျွန်တော်တို့လူတွေဖောက်ပြီးတော့ဒီလိုမွေးဖို့အတွက်တီးတန့်ဖန်တီးရတဲ့ဒီပတ်စကန်တွေကိုတော့မွေးမှာဆိုရင်တော့လို့စိတ်ချမ်းသာမယ်လို့မြင်ပါတယ် စံငါးနှစ်လောက်ခံပါတယ်ကျွန်တော်တို့ရိုးရိုးတမ်းတမ်းကြောင်တကောင်ခွေးတကောင်လောက်ထိတတန်းရှိနေနိုင်ပါတယ်ကျွန်တော်တို့သေချာတင့်တင့်မြတာတဲ့ဒါရက်ကျွေးပြီးတော့ဒီကောင်တွေစိတ်ဆင်းရဲသလားနဲ့ထားမှဆိုရင်အဲ့ဒါအချိန်ကြာကြီးဘေးမှာရှိမှာပတ်တမျိုးပေါ့သူတို့ကျွန်တော်ကတော့ကျွေးတာ protein အနေနဲ့ပဲကျွေးတယ်သူတို့တို့အကြိုက်ဆုံးကဒီဥနီမုံလာဥနီအရင်ကြိုက်တယ်မုံလာဥနီကျွေးတယ်ပြီးရင် ပဲတမျိုးမျိုးကျွေးလို့ရတယ်ကျွန်တော်တို့ပဲသီးတောင်းတွေကျွေးတယ်ပိုစားပဲလို့ပဲတမျိုးကျွေးလို့ရတယ်နောက်ပြီးတော့ green အနေနဲ့ဆိုရင် green အနေနဲ့ဆိုရင်တော့ဟိုပျောင်းဘူးလို့ပါလို့ပေါ့နော်အဲ့လိုဟာမျိုးတွေကျွေးလို့ရတယ်ပျောင်းဘူးလို့ပါလို့ကြိုက်တယ်ဒီကတော့ favorite ကတော့ဒီမုံလာဥနီနဲ့အဲပန်သီကျုပ်ကျုပ်အရင်ကြိုက်တယ်ကျုပ်အဲ့ဒါပဲကျွေးနေတယ်တချို့ကျတော့လွယ်လွယ်ကူကူကြောင်စာချောက်ကျွေးတယ်ပေါ့ဗျာကြောင်စာချောက်ကတော့တို့တို့အတွက်ကျွန်တော်အားမပေးဘူးတော်တော်များများလည်းဟို ကျောင်းစာကျွေးရင်တော့စားတယ်သူတို့မစားဘူးမဟုတ်ဘူးကျွေးရင်တော့အကုန်စားမှာပဲဒါပေမဲ့ကျင်းကျင်းမာမာနဲ့သူတို့ကိုတည်တည်ဆဲဆဲအချိန်ကြာကြီးရှိစေရင်တော့အဲသူတို့အစားတောက်တွေကိုဂရုစိုက်ပေးရမယ်ပေါ့နော်အပန်းမကြီးပါဘူးအစားတောက်ကလည်းပြောမှသာလွယ်တယ်ကြက်ဥပြုတ်နေတိုင်းကျွေးရမယ်ကြက်ဥပြုတ်ကျွေးကြက်သားအကျုပ်ပြုတ်ကျွေးနေဆိုကြက်သားအစိမ့်မကျွေးနဲ့အဲ့တော့တနေ့ကိုအဲ့လိုမျိုးတ
ဈေးနှုန်းပေါ့ကျွန်တော် pricing ပြောပြမယ် ဈေးနှုန်းကကျွန်တော်ငွေဈေးဒီကောင်းလေးဝယ်တော့ဆိုငွေဈေးကျွန်တော်ကငွေဈေးအမြင်နဲ့အပြောင်းလဲဖြစ်နေတယ်ဒါကြောင့်ခက်မှန်းပဲပြောလို့ရတာပေါ့နော်ခက်မှန်းဒီတကောင်ကိုကျွန်တော်တို့နီးဆုံးထိုင်းနိုင်ငံနေပြီးတော့သွင်းယူမယ်ဆိုရင်သိန်း20ဝန်းကျင်သိန်း20အစိတ်ပေါ့နော်အဲ့လောက်ဝန်းကျင်ရှိတယ်ငွေဈေးအတက်ကြပေါ်မူတည်ပြီးတော့ဘယ်နဲ့ဆိုရင်ကျွန်တော်တစ်စုံဆိုရင်သိန်း50ဝန်းကျင
ဖြစ်တဲ့အတွက်ကြောင့် US မှာဆိုရင်တော့အလကားရတယ်ဗျာလမ်းဘေးမှာသူတို့ရှောက်သွားတယ်ကျွန်တော်တို့ဒ
ဒီအိမ်မှာကျွန်တော်တို့တွေ့နေတဲ့ပတ်ဝန်းကျင်မှာတွေ့နေတဲ့ရှင်တွေဘာလို့အကောင်တွေပဲသူအမိုက်ပုံးတွေလမ်းမပေါ်တွေမှာရှောက်သွားနေကနေဒါတို့ဘာလို့မှာတွေ့လူတွေဆိုအရင်ကြောက်တာသူတို့လူတွေတွေ့ရင်လည်းမကြောက်အဲ့လိုမျိုးနေတယ်ဗောနော်ဂျီဝက်ဆိုကနေဒါတို့ကကောင်းကကျွန်တော်တို့ဒီအာရှတိုက်ဘက်ကိုဒီယူရောက်လာခြင်းညာရောဈေးကတော့မြင့်သွားတာဗောကျွန်တော်တို့ဘရီဒါတွေဖောက်ပြီးတော့ကက်ပ
ကျွန်တော်အနေနဲ့တက်ပါတယ်အဲ့ဆိုတော့ဒီလောက်ငွေအမောင်းနဲ့ပြန်ရတဲ့ feeling နဲ့ဆိုရင်လောကဟိုကျေနပ်မယ်လို့ထင်ပါတယ်အဲ့တော့ဘယ်လိုပဲပြောပြော scan လေးတွေလို့မွေးမြူကြမှာဆိုရင် scan မှမဟုတ်ပါဘူးပဲအဲ့ဆိုတော့တရိတ်ဆန်မဆိုမွေးမြူမှာဆိုသူတို့ရဲ့လိုအပ်ချက်နဲ့ကိုပေးနိုင်တဲ့အခြေအနေပေါ်ကိုမူတည်ပေါ်ကိုယ့်ရဲ့အိမ်အခြေအနေပေါ်နော်အမြဲတမ်းလှောင်ပိတ်ပြီးတော့မွေးမယ်ဆိုရင်တော့ကျွန်တော်အားမပေးပါဘူးသူတို့ကကေ့ချ်တွေကိုမကြိုက်ပါဘူးလှောင်ရင်ထဲမှာအမြဲတမ်းနေရတာမကြိုက်ပါဘူးသူတို့မွေးမယ်ဆိုအကောင်းဆုံးနီးလန်းကနေရာကန့်တက်လိုက်ဗျာကျွန်တော်ဆယ်ပေပေးမလားဆယ်ပေပေးမယ်ဆိုရင်အခန်းတစ်ခန်းပေးမယ်ဆိုရင်အခန်းသူတို့ခြံစည်းလိုမျိုးဖြစ်ဖြစ်ကားလိုက်သူတို့အိမ်ထဲမှာသူတို့နေမယ်သူတို့တူးဖို့ဘာလဲသူတို့ကစားဖို့ဟာတွေထည့်ပေးရမယ်အဝတ်တွေထည့်ပေးရမယ်သူတို့တူးလို့ရမယ်အစားအသောက်ကိုလည်းအစုံကျွေးရမယ်အဲ့လိုမျိုးပေါ့သူတို့ပျော်အောင်ထားတင်တာပေါ့နော်ဟိုအဲ့လိုပါမဟုတ်ဘဲနဲ့ကေ့ချ်ထဲမှာပဲအမြဲတမ်းထားမယ်ဆိုရင်တော့သူတို့အားမပေးပါဘူးအဲ့တော့ကြောင်လိုမျိုးအိမ်မှာဟိုခန်းထဲမှာလွတ်ထားပြီးတော့မွေးစင်တယ်သူတို့ဖြက်စည်းရည်လည်းခံနိုင်တယ်သူတို့ဘာသူတို့အခုရှောက်သွားရင်လည်းသွားမယ်အဲ့လိုကြိုက်သူတို့လွတ်ထားလို့ရမယ်ဆိုရင်အဲ့လိုပုံစံမျိုးမွေးမယ်ဆိုရင်တော့မွေးတင်ပါလေပန်းသီးဆားမှာကလေးရပန်းသီးတောင်းလားဒီကောင်ဒီဘိုက်စာနေအဲ့တော့အိုကေအဲ့တော့စကန်အကြောင်းကိုဒီဗီဒီယိုမှာအဲတည်တင်တလောက်တည်ရပြီလို့ထင်ပါတယ်အဲ့တော့နောက်ဗီဒီယိုမှာဘာကောင်းနေလာမလဲဆိုတော့အားလုံးပဲစောင့်ကြည့်ပါအောင်ဒီတစ်ခါတော့အဲမပြောက်သွားပဲနဲ့တေးချာချင်းကြိုက်ပြင်ဆင်နိုင်အောင်ကြိုးစားရပါတယ်နောက်ဗီဒီယိုမှာတွေ့မယ်